Hello အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ကြိုဆိုလိုက်ပါရခင်ဗျာခုနှစ်လည်ခင်းမှာကျွန်တော်တို့တွားယူမှအထူးတူကြည့်ရမယ့်သတင်းတွေကတော့ဒီတွန်းဆန်မြို့သိန်းတိုက်ပွဲမှာပေါ့နော်ဒီဖမ်းမိတဲ့စစ်တုံးပန်းကြီးရဲ့သူတို့ရဲ့ interview လေးပေါ့နော်ကြည့်ရမှာဖြစ်ပါတယ်ဒါအပြင်ကျွန်တော်တို့ဒီရွှေအုံးပင်ဆရာတို့ရဲ့အကြောင်းကိုပေါ့နော်ရှင်းပြထားတဲ့ဗီဒီယိုလေးတွေကျွန်တော်ကြည့်ရမှာဖြစ်ပါတယ်နောက်ဆုံးမှာတော့ကျွန်တော်တို့ရဲ့မင်းသားကြီးပေါ့နော်ဒီရဲဘော်ရှမ်းလေးရဲ့ဗီဒီယိုကျွန်တော်ကြည့်ရဖြစ်ပါတော့အဲ့တော့ရဲဘော်ရှမ်းလေးပြောထားတဲ့အရာတွေရမ်းကောင်းပါတော့သတင်းတွေအဲ့တော့ကျွန်တော်အရင်ဆုံးသွားပြီးမှဒီတွန်းဆန်မြို့မှာဖမ်းမိတဲ့စစ်တုပ်ပန်းတွေကိုဘယ်လိုမျိုးအင်တာဗျူးထားလဲတစ်ချက်လောက်သွားပြီးမှကြည့်လာအောင်နော်စကားပြောနေတဲ့တိုးတယ်ဆိုတော့တချို့ဟာလေးကျွန်တော်ထောက်ပြမယ်နော်တွန်းဆန်မြို့ရောက်တာကြာပြီလားတဲ့ဟာကြာပြီသူတို့နာမည်မင်းနော်သူရဲ့မူကတွန်းဆန်နဲ့ပတ်သက်မှများများဆားဆားသိချင်ရလိုက်သလားအဲ့တော့ဒီစင်တိထတာတော့ဒီမှာပေါ့ဟုတ်ကဲ့အဲ့တော့အာအန်တောင်းရင်းလောက်ပလန်းရင်းလောက်တော့တော့နိုင်တော့တော့မင်းဆက်အားလည်းနဲ့ဖတ်တက်မှာပါရီရှိထားလဲတုံးဆောင်မှာဆက်အားရကျွန်တော်တို့ကျွန်တော်တို့မရောက်ခင်တည်းကဒီဝိဇက်ကုန်းမှာနေရာယူထားပြီးသားအတူတူဟုတ်ကဲ့ဒီဘုံမှာဆက်စားဆက်ပွဲဖြစ်သွားတော့ဆက်အားလည်းဆုတ်သွားတာလားအတူတူပဲခံစစ်လုပ်တယ်လားသူတို့တိတန့်ခွဲထိုင်တာလားဆရာအဲဘူပေါင်းမနေဘူပေါင်းနေအစားကြီးရကျွန်တော်မိသက်ကုန်းမှာပဲနေရအော်အဲမိသက်ကုန်းမှာနေရသူသူကသူအောက်ကိုဆင်းတယ်အဲမျိုးတွေကိုဆင်းတယ်ပြန်တက်တယ်အဲမျိုးဟုတ်ကဲ့ဒါဆွန်ဇက်အားလည်းပူတွဲမှတွန်ဆောင်မျိုးလုံချုံကြီးယူထားတာပေါ့အဲဘိုင်းဆိုတော့ဇက်အားအေးချင်းဖွဲ့စီတစ်ခုနေပေါ့နော်ဒီစစ်ကောင်စီနဲ့ပေါင်းမှဒီတွန်ဆောင်မျိုးလုံချုံကြီးယူတဲ့အကြောင်းပြပြနော်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တို့တကယ်တိုက်လိုက်တော့မိသက်ကုန်းကနေသူဆုတ်သွားတာပေါ့အဲ့လိုလားကျွန်တော်ဒုံချတယ်ဒုံချတဲ့အချိန်မှာဆုတ်လာအော်ဒါဆိုခမရိုတက်ဆာဖောက်သွားတာပဲသူတို့ကကျွန်တော်တို့နဲ့ကျွန်တော်ရဲနဲ့မပေါင်းပါဘူးတက်နဲ့ပေါင်းတာပေါ့တက်နဲ့လည်းသူတို့အောက်ခြေကြီးမပေါင်းဘူးတက်ကပုံမှုနဲ့ပဲသူတို့ဆက်တယ်ဟုတ်ကဲ့ဒါပဲလက်နဲ့ခဲအဖွဲတစ်ဖွဲဖြစ်ပြီးမှတက်နဲ့အဲ့လိုတမျိုးထဲမှာအတူနေတယ်ဆိုတော့ပူပေါင်းလို့ပဲလေကျွန်တော်တို့နဲ့ဆိုတွေ့ရင်ဖြစ်မှာပဲလေဟုတ်ကဲ့ကျန်တဲ့ကိစ္စတွေအဲ့ဒီကျွန်တော်တန်းဆောင်မတိုက်ခင်တန်းဆောင်မျိုးပေါ်နဲ့တဝိုက်မှာဘင်းခွင်ကောက်တာတို့ကျန်တဲ့ဟိုဟာအခွင်တွေကောက်တာတို့ရုပ်ဆက်အရေကိုတာဝန်ပေးတယ်မဟုတ်လားရွာတွေစင်းမှာပိုက်ဆံကောက်တာတွေဟုတ်လားတရင်အဲစီးရတဲ့နွေတို့ဆင်းနေရတယ်မို့လားရလားအဲ့ဒါကြောင့်ကျွန်တော်တန်တူမြို့နယ်မှုတွေနဲ့မရှိဘူး။အော်မြို့နယ်မှုအရင်ကရဲအခုဒီတန်ဆောင်မောင်မြို့နယ်မှုရှိသေးလားရဲမြို့နယ်မှုရဲမြို့နယ်မှုပြောင်းသွားရင်နောက်မြို့နယ်မှုကလည်းရောက်တာမကြသေးဘူး။အဲ့ဒီမြို့နယ်မှုကလွတ်သွားတာလားလွတ်သွားတယ်ဟုတ်။အော်ဟိုဆုတ်သွားတဲ့တပ်တွေနဲ့လားသူ့ဟာသူထွက်သေးတာလားအဲသူ့ဟာသူထွက်ပြီလားဟုတ်လားကျွန်တော်တို့တယောက်ဒီရင်လမ်းမှာဖမ်းနေတဲ့လူဟာအဲ့ဒါဒီရဲတို့ရဲဟုတ်ကဲ့ဒီအောင်နဲ့ရဲပေါ်တယောက်ဩမြို့နယ်ပေါ်လွတ်သွားတယ်ပေါ့ဩဒါဆိုတော့ချစ်ပြီနဲ့မဖြစ်နေဟာနော်တန်ဆောင်မြို့မှာဇက်အားတဲ့သူတို့မရှိဘူးစစ်တပ်နဲ့မအတူမတိုက်ဖို့ဆိုသူတို့လင်ပြောတာပေါ့မိသက်ကုန်းကသူတို့ဇက်အားတယ်ပေါ့ဩမိသက်ကုန်းကအင်းအဘယ်လောက်လောက်ရှိမလဲစကျွန်တော်တို့စတိုက်တော့ဇက်အားတယ်အင်းအာရှိရင်30နဲ့40အိုက်ဖုန်းညစ်မယ်30 40ပေါ့ဘယ်လိုပုံမှန်အဲ့လောက်ရှိရဲ့အော်ပုံမှန်အဲ့လောက်အဝင်ထွက်လဲသူတို့ပုံမှန်ရှိတယ်ရှိတယ်အော်ဒါဆိုတာလင်လို့မရဘူးပဲသူတို့နော်ခမရတို့ဟိုဟော်ရောက်ရင်လဲမိသိနေခိုက်တာတွေမိမယ်အဲ့ဒါဘာဖြစ်ဖြစ်ကောင်းကောင်းမွန်မွန်ဖြီးပြီးပါကျွန်တော်တို့ကောင်းကောင်းမွန်မွန်ဆက်ဆံပါတယ်ခေးရင်ကျွန်တော်တို့ကလူတက်လန်းစင်မလိုက်ဘူးတလန်စင်မလိုက်ဘူးခေါင်းလေနော်ဒါရင်မကားဘူးကျွန်တော်တခုပြောမယ်ခမရတို့မှာမိသားစုသားသမီးတွေရှိတယ်မိသားစုသားသမီးတွေရှိတယ်ခမရတို့ရဲ့မိသားစုနဲ့ကောင်းကောင်းမွန်မွန်ပြန်ဆုံတွေ့နိုင်ဖို့ဟာဒီတော်လိုင်းကြီးမြန်မြန်ပြီးဖို့လည်းလိုအပ်တယ်ဘယ်လိုဖြစ်ဖြစ်ခမရတို့ကတိုက်ပြီးမှဟိုဖြစ်တာဆိုတော့ဘယ်လိုနေနေမှ CDM အနေနဲ့လက်ခံလို့မရတော့ဘူး။ဟောစစ်တိုင်နဲ့စစ်တုံးမှဖြစ်တာပေါ့နော်။အားကြောင့်အနေနဲ့လက်ခံလို့မရပြီမဲ့ကျွန်တော်တို့လူသက်လန်းစင်မလိုက်ဘူး။အများတော့ဟောင်းကောင်းမွန်မွန်ဟောရအောင်လက်ဆက်ဆံမှာပါ။တန်ရာရတာတို့စီကူပေးလိုက်မယ်။ဟ
ตมารอรวยปาระโกรวยเสวนรวยปิติสงสงชื่อเดเปยเห็นจนเอาเปียวดะลูจนเอารู้รวยหาเตียวเนี่ยเตียวตีปูดาเมนปูดาไม่ชื่อปูยันญูแล้วไม่ชื่อปูคายุเช่นมาตูลูวาระมาตูลูไตจ่าล่ะจนเอารู้ว่าปิตูแล้วเมียวปูตั่วไตได้ขะมยารู้ว่าเมนออนไลน์แต่สุชื่อปูตั่วเมนออนไลน์กองซาปูตั่วขะมยารู้ว่าบวชยินนี่จ่าล่ะติติจาจาแล้วสิ้นซาบ่ นามเอติชาเปียนเปียวเปียวดูเยมูเยมูไหลคุยไหลคุยเยอุกตาวินเอาเปียวละเป็นซาติเยบุมอยู่เนาะบะเลวะเชนยะไคเนเชนยะไคเนเชนดูเยมูอ๋อมันลีตันจอบรองมิวเนยจอบรองมิวเนยอ๋อมีตาสุชีลาตาสุชีลาตามีเป็นเหยาชีเลยเหยาเหยาบะเลอะรอเตยเอาเนาะเอาไปเอาไปติซุเตนเนาะโอเคยินนี่ ရှင်ခေါ်ဖီတိုင်းမလို့ရင်းနဲ့ဆင်တဲ့မရှိတော့တော်လဲခေါ်ဖီတိုင်းမလို့ရင်းနဲ့ရှင်ရှိလို့လည်းနော်ကဲဘာပြောပြောနော်အခုချိန်မှာတော့တကယ်ပဲနော်တော်လိုင်းဖက်တရားဖမ်းမိတယ်ဆိုရင်ပစ္စလက်ကမလို့ဘူးနော်တည်တည်ချာချာလေးနော်အမဒီရဲဝေစားရဆာကြည့်လိုက်ရင်တိတ်တာနော်တေချာထားတယ်ဆိုတော့အဲ့တော့ဒါဒီစောစောစီစီရီယမ်လို့လက်နဲ့ချတယ်ဆိုရင်တော့ဒါဆက်ဆံပုံကဒီတစ်ပူကောင်းမှာပေါ့နော်ဒ
ရွှေဥပင်ဆရာတို့ရဲ့အကြောင်းကိုတစ်ချက်လောက်တော်ပြီမှအားထောင်ကြည့်လောက်နော်ကြိုက်နေတယ်ရည်သားဆိုတာဝန်ခံပြီးသားဖြစ်တယ်ကျွန်တော်တို့ရှိတဲ့နေရာကိုသူမှာအသက်အန္တရာယ်ရှိတယ်ဆိုပြီးတော့ကျွန်တော်တို့ရှိတဲ့လွတ်မြောက်တဲ့နေရာကိုသူရောက်လာတယ်အဲကျွန်တော်တို့မိသားစုပဲသူ့ကိုစွန့်ကပ်တယ်အဲပြင်ပြရရင်ဘုန်းကြီးတစ်ပါးကိုတက္ကရာကမကဟိုဘူရဝဆလုပ်ပြီးအားမေဟာအကုန်လုံးကိုကျွန်တော်တို့လုပ်ပေးတယ်အဲဒီဒီချေအောင်ပြင်ဆရာကိစ္စอ่ะเนาะဒီကျော်မင်းမင်းတို့ဆိုရင်လည်းတော်တော်လေးကိုပေါ့เนาะဒီတော်လန်ရေးပုံရိပ်ထိခိုက်အောင်သူတို့ပြောတာမျိုးရှိတယ်เนาะအဲ့တော့အာဒီဒီဆရာတော်ပေါ့เนาะဘယ်လိုမျိုးလုပ်မလဲဘယ်လိုမျိုးသူတို့စီစဉ်ထားလဲဆိုတော့ကျွန်တော်တစ်ချက်တော့ကြည့်လာเนาะမနေ့အဲရှင်းပြောရရင်တော့မနေ့အအောင်ဆုံးတော့မလုပ်ပေးရဘူးပေါ့လေမလုပ်ပေးရဘူးဆိုတာသူကဟိုစွတ်စွတ်ထားတာမှမဟုတ်တာ7နိုင်7နိုင်မှထားတာတညာလုံးကြတော့လည်းမအိပ်ဘူးပေါ့ဘာဖြစ်လို့မအိပ်တာလဲလို့ကျွန်တော်လိုက်ကြည့်လိုက်တဲ့အခါမှာတော်လိုင်းကိစ္စကနည်းနည်းပေါ့အဲဟိုစော်နဲ့ကျူနေတဲ့ဟာတွေကအများကြီးတွေ့နေရကျွန်တော်ဆုံးမအဲဒီလိုမျိုးတော့မနေရဘူးဒီလိုမျိုးမနေရဘူးအဲတန်ကအကိုတို့ကတော့ဘယ်လောက်ထိမျောလင်းလဲဆိုတဲ့ဟာဟိုတော်လိုင်းပြီးသွားရင်လည်းကိုတို့ចောင်းဆက်ထားမယ်အဲ့လောက်ထိအများကြီးကိုရမင်းနဲ့ဒီတိုင်းပဲမျောလင်းတာပေါ့နော်ထက်မြက်တဲ့ဘုံကြီးဆိုတော့ဒီလိုမျိုးဒီအရွယ်မှာမာတုကမှတောက်ဆက်တယ်ဆိုတဲ့ကိစ္စမျိုးဆိုတာလေထူးဆန်းတဲ့ကိစ္စမဟုတ်ဘူးဒါကိုကြော်လွားနိုင်မှဒီအဆင့်တွေဖျက်ကျော်မှရမယ်အတန်တန်ဆုံးပါလေကျွန်တော်တို့ရှိနေတဲ့ကျွန်တော်တို့နဲ့အတူတူရှိတဲ့အချိန်မှာတော့ online ပေါ်မှာရေးတာသားတွေကျွန်တော်တွေ့ရင်အကိုတယောက်မိဘတယောက်လိုပဲအာဒါတော့ဥကောဒါတော့မရေးသင့်ဘူးဖျက်ထားဘယ်လိုဖုံးပြပြီးတော့ဒီအောက်ပိုင်းခါအောက်ပိုင်းကမတက်ဘူးမလုံနဲ့အကိုတို့ရှက်တယ်မလုံနဲ့အဲ့ဒါမျိုးတွေအတူတူနေနေပြီးတော့မဆုံးမဘူးလားဖြစ်မယ်အကိုတို့ရှိတဲ့အချိန်မှာတော့ထိန်းတယ်အပြီးတော့ဒီတိုင်းရဒီတိုင်းပဲအဲ့တော့ဟို channel မှာခေါ်ရတယ်ဖုန်းကြီးတစ်ပါးခေါ်လာပြီးတော့ဟိုခုကိုသူ့ over ခံရမလားအောင်မိတယ်ကိုကပြန်ပြီးတော့ဆုံးဟိုတွန်တင်နေရတဲ့ဟာမျိုးတွေရတယ်ဒါကြတိကြတော့လဲဟိုတော်လိုင်းကာလာမှာစိတ်ကိုမှဒဏ်ရာရတဲ့အပြင်ဟိုသူ့ပါထပ်ပြီးတော့ဒီလိုမျိုးတွေလုံနေရတဲ့ခါမှာတော့စိတ်ကတော့တော်တော်အဆင်မပြေတာတော့အမှန်ပဲဟုတ်ဟိုဘယ်နှချိန်လက်ဘူးလက်ချက်မိလဲဆိုတော့အချိန်ပေါင်းကတော့မနေဘူးပေါ့နော်အချိန်ပေါင်းမြောင်များစွာဆုံးပါတယ်ပြောတယ်ဘလို့မှသူ့ဘက်ကပြန်တုတ်ပြန်တာဟာအဲဟိုအခုတော့အဲ့လောက်ထိတော့မပြောဘူးသူ့အမကတော့ပြောတယ်ပေါ့နော်အင်းရအမျိုးသမီးကိုတော့ဟာလူငယ်ပဲဘာဖြစ်လဲယူစားထားတာဟိုဟာယူတာမှမဟုတ်တာဒါပေမဲ့ဟိုမှာတက်ဘလက်တစ်လုံးရှိတယ် iPad တစ်လုံးရှိတယ် notification မှာတက်နေတာပေါ့နော်ဟိုဘက်ကနေယောက်ျားလို့ခေါ်တဲ့ဟာတွေယောက်ျားသမင်းစားပြီးွားပြီလားအဲမိန်းမဘာလုပ်နေလဲအဲသူက log လုပ်ထားတာဖြစ်တဲ့အတွက်သူ့ဘက်ကနေပြန်ဒီဟိုဥပ္ပောဘက်ကဥပ္ပဝိဒါဘက်ကနေပြန်ရေးတာတော့အဲမတွေ့ဘူးပေါ့နော်အဲစာထဲမှာတော့စာတွေမှာ notification ဟိုဘက်ကတက်နေတဲ့ဟာမှာတော့ယောက်ျားမိန်းမနဲ့ပြောနေတဲ့ဟာကြီးကတော့တပုံကြီးပဲတစ်သက်ဟို social media ဖြစ်တဲ့အတွက်တစ်သက်ပြောလို့ဆိုလို့မကောင်းတဲ့ဟာကြီးလည်းအတွင်းအမောင်ဘက်အချမ်းအကိစ္စတွေလည်းအများကြီးအဲတရားတဲ့ဟာကြီးရှိတယ်ပေါ့နော်အဲ့တော့ဟိုတွေ့ထားရတယ်အဲရှင်းပြောရင်ဂျီစာထက်ပိုတဲ့အတုံးအနှုံးနေနဲ့ကျွန်တော်တို့က
ကျွန်တော်အိမ်တော်တွေပဲလीဗီဇာထက်ပိုတဲ့အသုံးလုံးညီသုံးလုံးညီဒီအဆင့်ကဘာအဆင့်လဲဆိုတာကျွန်တော်နောက်တစ်ခုကစိုင်းသမားပဲလူပေါင်းစုံနဲ့ကျွန်တော်ပေါင်းလာတာဆိုတော့အဲနောက်တစ်ခုကအကိုတို့ရှိတဲ့လွန်မြောက်နေပြီဟိအဲ့ချက်တိမ်းမဟုတ်ခေါ်မယ်ဟုတ်ပြီလွန်မြောက်နေပြီဆိုတာအလေလာမဲ့နေရာမဟုတ်ဘူးလုံးဝခွင့်မပြုဘူးလာလို့မရဘူးအဲ့အရာတွေလည်းပါတယ်ပေါ့နော်နောက်တော့နောက်တစ်ခုကဒါသူရောက်လာတဲ့ဟာပေါ့နောက်တော့မနေကျွန်တော်တို့စီမှာမနေတော့ဘူးဘာကြောင့်မနေဖြစ်တာလဲဆိုတော့ကျွန်တော်တို့ကမောင်းထုတ်တာလည်းမဟုတ်ဘူးနှင်ထုတ်တာလည်းမဟုတ်နေခွင့်မပြုတာလည်းမဟုတ်ဥဟာရမကကျွန်တော်တို့စီဖုံးဆက်တယ်ကိုရမင်းကိုဖိုးစံမစမ်းနေလားဝင်အဲတခါကြီးတို့ရဲ့ကိုဖိုးစံတို့ရဲ့နိုင်ငံကြီးသိက္ခာတွေကိုဥစဉ်ရန်ဒီစားတယ်ကိုဝိဒါကိုဆက်ထားနေလို့ရှိရင်တခါတို့ရဲ့နိုင်ငံကြီးသိက္ခာတွေကြားလိမ့်မယ်အဲ့တော့ကြားလိမ့်မယ်ဖြစ်တဲ့အတွက်အဲကျွန်တော်တို့ဆုံးဖြတ်ရခတ်နေတဲ့ကိစ္စကိုဥဟာရမဆုံးဖြတ်ချက်ပေးတာခြံထဲမှာလုံးဝမထားပါနဲ့တော့နော်ကိုဝိဒါမိမကိစ္စရှုပ်တာအခုမှမဟုတ်ဘူးအရင်တည်းကရှုပ်တာအဲ့တော့ဘုံဝဲဆုံးဖြတ်ပေးမယ်ခြံထဲမှာမထားပါနဲ့တော့လုံးဝအလားမခံပါနဲ့တော့ဒါဒါဘုံဝဲမှာရေဆုံးဖြတ်ချက်နဲ့ကျွန်တော်ခြံထဲမှာမထားတော့ဒါပါ public တိမှာဆိုလို့အတူတူနေတဲ့လူတိမှာဆိုလို့ခိုးကြောင်ခိုးဝဲအလုပ်လုပ်နေတဲ့လူတယောက်အတွက်ကတော့တက်သေးရဖို့ဆိုတာတော့အမတန်ခေးရင်းတယ်အဲ့တော့ကျွန်တော်တို့ကတော့လူတက်သေးနဲ့မျက်မြင်တက်သေးနဲ့ဒါကျွန်တော်ရဲ့နိုင်ငံကြီးထဲမှာအခုတော်လိုင်းကြီးမှာပါဝင်တဲ့ဖိုးစံဆိုတဲ့သိက္ခာကိုရင်းပြီးတော့ဂုံသိက္ခာနဲ့စရေးပြီးတော့တံပိုးထားပြီးတော့ကျွန်တော်ဒါဒါဟိုထွက်လာခြင်းဖြစ်တယ်။ကဲနော်ဒါတော့ရှင်ဥပင်ဆရာရဲ့အမှောင်ဖက်ချမ်းနေပေါ့နော်။အဲ့တော့သူ့ကိုထိခိုက်လို့ဆိုတော့ရှိတာမဟုတ်ပါဘူးနော်။ဒါပေမဲ့ဒီတော်လိုင်းကြီးကိုထိခိုက်လာနေဆိုရင်တော့ကျွန်တော်တို့ပြည့်ပြည့်သားလော့မဖြစ်ပါနော်။အဲ့တော့တော်လိုင်းကြီးကြာရဲ့အကြောင်းရင်းလာတယ်ဒါမျိုးတွေလည်းပါတယ်ပေါ့နော်အခုဆိုရင်ကျွန်မျိုးတို့ဖက်မှာဆိုရင်ဒီကိစ္စနဲ့ပတ်သက်ပြီးတော်လေးတော်လိုင်းကြီးကိုပုံကြီးကြောင်လို့မလားတွေ့ရတော့နော်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ရဲဘော်ရှမ်းလေးပြောထားတဲ့သတင်းလေးတစ်ချက်သွားကြည့်လာအောင်နော်မင်းအွန်လိုင်းအကြောင်းပြောရမယ်ဆိုလူမပြတ်သေးတဲ့ play ကမိမယူခြင်းတလို့ဖြစ်နေပါတယ်ကဲဗျာမင်းအွန်လိုင်းအကြောင်းပြောရတယ်တို့ရဲ့အုပ်စုဟာတကယ့်ကိုလူမပြတ်သေးတဲ့ play တွေကမိမယူခြင်းနဲ့မိမယူခြင်းနဲ့တော့អော်နေတဲ့ပုံစံမျိုးအခုဒီကနေ့ကျွန်တော်တို့မြန်မာနိုင်ငံအတွင်းမှာကျွန်တော်တို့ပြည်သူတွေခံနေရတဲ့ VPN ဆိုတော့ DVN နဲ့ကိုသူတို့တွေကဖိတ်ပင်နေဆိုတာပဲ Facebook group လူစုကိုရဲ့စာမျက်နှာပေါ်နေမှာပြအခြားသောမီဒီယာပေါ်မှာကျွန်တော်တို့ရဲ့တော်လိုင်းရဲ့အတန်တွေကငင်းနေတာဟုတ်ဗျဒါတွေကလည်းသူတို့ကြောက်ရတဲ့အကြောင်းအရာတွေကတစ်ချက်ပြီးတော့ကျွန်တော်တို့ရဲဘော်တွေအချင်းချင်းဆက်သွယ်တဲ့နေရာမှာပြောဆိုတဲ့နေရာမှာသူတို့ကကြားဖြတ်ချင်တာပြီးတော့ဒီဖုန်းလိုင်းတွေကိုထောက်လန်းချင်တာပြီးတော့ကျွန်တော်တို့တဝူးချင်းစီတိုင်းရဲ့အခွင့်အရေးကိုချိုးဖောက်ပြီးတော့ဖိတ်ပင်ချင်တာဒီကြတာပေါ့တိုင်းနဲ့ပတ်သက်ပြီးတော့လက်ရှိကတော့သူတို့လုပ်နေတယ်ဆိုတော့ကျွန်တော်မြင်ပါတယ်သိရှိဒါပေါ့အဲ့နပဒပြီသူတို့ကြိုးရင်းပြောထားတာကဘာလဲဆိုတော့အဲ့ဒီ VPN VPN ကိုဖုန်းထဲမှာတွေ့ရင်ဖန်ဆင်းတာတွေငွေညစ်တာတွေမရှိဘူးလို့ नो မပြတ်တဲ့ဂျမ်ဘတ်စပစစ်အောက်ကစစ်ဘောမှန်တွေလော်ပီတွေကစတင်ပြီးတော့သူတို့ပြကြခဲ့တယ်အခုချိန်မှာသူတို့ရဲ့အပြောနဲ့အလုပ်ကလက်တွေ့လင်ညာတွေနဲ့မူသားကိုခြုံထားတဲ့သူတွေကဒီကနေ့ချိန်မှာလည်းပဲဒီမူသားတွေကပေါ်နေပါတယ်မန်လီအတိုင်းနဲ့ကျွန်တော်တို့အရှုံမျိုးတွေမှာရှိတယ်ရသားပြည်သူတွေရဲ့လမ်းပေါ်မှာတွေ့ရတဲ့သူတွေကိုတူးချင်းစီစစ်ဖုန်းထဲမှာ VPN ရှိတယ်ဆိုရင်ဖန်စီတာကတမျိုးငွေညစ်တာကတမျိုးအဓိကအဖြစ်ကတော့ဗျာပြောမယ်ဆိုရင်တော့ပွင့်ပွင့်လင်းလင်းအများတိုက်ဒီကြတာပေါ့ဒါကသူတို့ရဲ့ပုံစံကိုမြင်နေရတာပေါ့ဟုတ်ပြီပါမန်လီမြို့ပေါ့အမရပူရာပတိန်ကြီးစတဲ့နေရာတွေမှာအချိန်မှဖက်စစ်တပ်ရဲ့လက်ပါစီတွေအိမ်ထဲအထိကိုဝင်ပြီးတော့တူးချင်းစီတိုင်းကိုဖုန်းတွေကိုစစ်အော်ဒါကိုမန်လီထဲမှာရှိတယ်ကျွန်တော်ရဲ့မိတ်ဆွေတူကတတိပေးပို့ထားတာအိမ်ထဲတိမ်တဲ့တိမ်စင်းကိုဆက်တာเนาะကျွန်တော်ရဲ့မိပါတယ်ရေပေါ်ရေလို့เนาะဆိုတော့စစ်ပေးသွားရင်သူတို့ကဘာလုပ်ငွေတောင်းအချို့ကတသိန်းပေးရတယ်အချို့က5000ပေးရဆိုတော့ပတ်စံမရှိရှိတဲ့ပတ်စံကိုပြောချင်တာကပတ်စံကြီးတွေကိုဖွင့်လိုက်ပတ်စံကြီးတွေမှာဖွင့်လိုက်ပြီးထောင်တန်လေးတွေတွေ့တယ်ဆိုလဲအကျွေလေးတွေတွေ့တယ်ဆိုလဲအကုန်ရှိပြောချင်တာကတော့ကြများတိုက်တာเนาะဒါပြီးတော့သူတို့ဟာအများတိုက်နေပြီဆိုတဲ့အကြောင်းကိုကျွန်တော်ရဲ့ရေပေါ်ရေပေါ်ညီကောင်မတော်ပါတယ်ဒီပြို့တော့ကျွန်တော်ပြပြချင်းဖြစ်တယ်ဒီနေရာမှာလည်းပုတ်ပြီးအခြားနေရာမှာလည်းမြန်မာတနိုင်ငံတုံးမှာ VPN နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပြည်သူတွေညှတိုက်ခံရပါတယ်။ဒါရှုံမြို့လွတ်လည်ရေးပန်းညံအနီးမှာလည်းပုံကြီးတော့မှာကျွန်တော်တို့ကားတစ်စီးကိုသူတို့ကရက်ခိုင်းတယ်။ကားတစ်စီးဒီမပေါ်မှာကားတွေအများကြီးပေါ့။ကားတွေကားတွေကိုသူတို့တွင်းရက်ခိုင်းတယ်။ပြီးတော့ကားပေါ်ကလူတွေအကုန်လုံးစင်းခိုင်းတယ်။စင်းခိုင်းပြီးဖုန်းတွေကိုစစ်။ဖုန်းလေးလကောင်းပဲ။အဲ့ဒီဖုန်းတွေကိုစစ်ပြီးရရင် VPN တစ်ခုတွေ့ပြီဆိုတာနဲ့အဲ့ဒီကားထဲမှာပါလာတဲ့လူတွေအကုန်လုံးရဲ့ပတ်စံကိုညှတိုက်လိုက်တယ်။အနေနဲ့သူတို့အစင်မပြေဘူးသူတို့စိတ်ထဲမှာပေါ့ဗျာသူတို့ကိုကြောက်တဲ့ပုံစံမရှိဘူးပေါ့ဗျာအဲ့တော့ဒီပုံစံကိုတွေ့ရင်သူတို့ကဖန်ဆီးပါသေးတယ်ဒါကြောင့်ကဲနော်
လူမဆောင်ရတယ်ချိန်မှာတော့လာမင်းအောင်လိုက်အကြောင်းကိုပြောမယ်ဆိုရင်လုံးမပြတ်သေးတဲ့ကလေးကမိမယူချင်းနေတယ်တို့တောင်းဆိုနေတယ်လို့မျိုးသူရဲ့အုပ်စုကျွန်တော်ဆက်ပြီးတော့ကြည့်ကြအောင်သူတို့ကအဲ့လိုမျိုးလုပ်တာတစ်ဖက်မှာသူတို့ကကြောက်စရာကောင်းတယ်လို့သူတို့ထင်အောင်လုပ်တယ်ဒါပေမဲ့တစ်ဖက်မှာလည်းရည်စရာပေါ့နော်ဒါတွေကအာမလုပ်တဲ့တဲ့ဟာတွေပြီးတော့ဒီလိုမျိုးလုပ်တယ်ဆိုကြတယ်တို့တို့ဘက်ကကြောက်လန့်လို့လုပ်တယ်လေနော်ဒါလက်ရှိအခြေအနေမှာအကြမ်းဖက်ဖက်စစ်တက်ကိုကျွန်တော်တို့ရခိုင်တက်တော်အေပြီးတော့အချင်းတို့လိုက်တက်မလို့ KIA ရဲ့တိုက်ပွဲခေါ်တဲ့နေညံနေတယ်ကျွန်တော်ကြည့်ပါဟုတ်တယ်ဘယ်လိုသူတို့တိုက်ပွဲခေါ်တဲ့နေညံနေရတာကျွန်တော်မနေ့ကဗီဒီယိုမှာကျွန်တော်တိဆက်ပြီးသားဗျဒါတွေကိုဆက်ပြီးတော့ကျွန်တော်ကြည့်ရမှာဖြစ်တယ်ဟုတ်ရှမ်းပြည်နယ်မြောက်ပိုင်းမှာပြန်လည်စတင်လာတော့မယ်ကျွန်တော်တို့ရဲ့စစ်စင်ကြီးကြီးတရင်ကောင်းနော်ချက်ပြတ်နေတာကိုလည်းကျွန်တော်ပြပြအောင်မယ်ဒီအကြမ်းဖက်ဖက်စစ်အောက်မှာရှိတဲ့နန်းစီဗီယန်တွေကထုတ်ဖိုးတွေပြင်ပြီးတော့ထွက်ပြေးနေတဲ့အချိန်တွေဒါတော့မှသူတို့ကသူတို့အောက်မှာရှိတဲ့ဝင်တန်းငယ်တွေကအခုမှထုတ်ဖိုးပြင်ပြီးတော့အချို့ဆိုတော့ပြေးနေတာသူတို့ကအရင်ဆုံးပြေးတာကအကြမ်းဖက်ဖက်စစ်တပ်ကခေါင်းဆောင်ပိုင်းတွေကတော့ပြေးပုံမှာထုံးစံလုံးတာလဲအကြောင်းကြောက်ရတယ်သူတို့ဘာကြောင့်ပြေးရဒီအချိန်မှာကျွန်တော်တို့စစ်စင်ရေးကြီးကအရှင်အစံစက်ကိုစစ်စင်ရေးတပို့ပြီးတော့ပြင်းထန်တဲ့ဖို့စစ်ကြီးဖြစ်တာတော့ဒါကိုသူတို့သိတယ်ကျွန်တော်ရဲ့နေမြေမှာကျွန်တော်တို့ပြည်သူတွေကိုရဲဆက်ဆက်ဖန်စီနှိပ်ဆက်တပြတ်ခဲ့တဲ့သူတွေကိုကျူပွေးငုတ်ကျူငုတ်ပကြံတဏီယာချင်းတဏီယာချင်းရှင်းလင်းတော့မယ့်အခြေအနေကိုသူတို့သိတယ်ဒီအခြေအနေမှာကျွန်တော်တို့ရခိုင်တပ်တော် A ကလည်းပဲအကြမ်းဖက်စစ်တက်တဲ့ဘိုးပေါင်းသူမှန်မြကိုအကုန်လုံးတုတ်ပြီးဖြင်းရှင်းသွားမယ်ကျွန်တော်ရပြီးသားဟုတ်တယ်တက်မှာလေပဲကချင်းလွတ်လပ်ရေးတက်မှာတော့ KIA ကအကြမ်းဖက်ဖက်စစ်တက်နဲ့ပေါင်းနဲ့ညီသူမဆိုးရှင်းလင်းတုတ်တင်သွားမယ်ပြီးတော့နေကြဆောက်တဲ့ BGF ပါမချက်အကုန်လုံးကိုရှင်းမယ်ဆိုတော့အော်အားရစရာကောင်းလွန်လာပါတယ်ကျွန်တော်ရဲ့ညီတို့တက်တာနော်ဒါမျိုးဖြစ်ရမယ်ကျွန်တော်လည်းပါပြီးတော့ဒီရပြီပါ KNU ဒါလီဒီလိုထုတ်ပြန်ချက်လေးကိုထုတ်ပြန်ခဲ့ဆိုတောင်ပိုင်းတိုင်းမှာလည်းတကယ်ပွဲစုသွားမယ်ကဲနော်ရုပ်ရှင်လေးကတော့ကရင်ဖက်ကထွက်လာတာဆိုတော့ကရင်ကြောင်းတော့နည်းနည်းပါမှာဒါကဘာလဲဘာကမှာဒီတော့ဒါလေးဒီတော့အမိုင်းနိုင်မှာကျွန်တော်တို့ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေအများပြရှိတဲ့နေရာရိတ်ကာခဲရန်လက်နဲ့ပြည်စုံစုံလို့ပြောလို့ရတယ်လို့မျိုးငကိုကလေးကလည်းပဲအင်အားပိတ်နဲ့ခြေပြီးတော့ရှိတဲ့နေရာဆိုတော့ဒီနေရာဒီဒေသဒီခြားနေမှာ KNU ကသာသိအကြမ်းဖက်စစ်တပ်နဲ့ပေါင်းတဲ့မြေသည့်အဖွဲ့စည်းမှုဆိုအကုန်လုံးကိုထုတ်သွင်းရှင်းလင်းမယ်လို့ရစ်ချော်အော်ဟစ်ထုတ်ပြန်လိုက်လို့ရတော့ကရင်တီနဲ့တောင်းလိမ့်နဲ့ဖက်ဒရယ်ရမှာကျွန်တော်မြင်ပါလိမ့်ဒီကနေ့ဗီဒီယိုကြည့်နေတဲ့ကျွန်တော်ညီကောင်မတော်ကျွန်တော်မေးပါလိမ့်အကိုချမ်းလေးဖြစ်စေချင်တာတော့ကျွန်တော်ပြောပါဦးပျံလေးကျွန်တော်ကပြင်ပြင်းနဲ့အကြောင်းပြောရအောင်ပြင်ပြင်းနဲ့ကလက်ရှိငိမ့်နေတာဗောဗျာအချို့ကလည်းပြောပါတယ်အရန်ကိုခြေတန်းနေလုံနေတယ်အရန်ကိုတည်ငိမ့်နေတယ်ဆိုတာကစိတ်ဝင်စားဖို့ကောင်းပါတယ်ဗောဟုတ်ကဲ့ပါအရန်ကိုတည်ငိမ့်နေပါလေအပြုလဲဆိုတော့အချို့နေရာလေးတွေမှာသူတို့တွေပြင်ဆင်နေပါတယ်အဲ့ဒါဘာပြင်ဆင်နေတာလဲဆိုတော့သူတို့ရဲ့ campaign ကဝေမပြည့်သေးလို့အဲ့ဒီအတွက်သူတို့ပြင်ဆင်နေပါတယ်ဟုတ်ပြီဗျာကျွန်တော်တို့တောင်ပိုင်းကိုချမ်းပြည်တောင်ပိုင်းကိုပဲပြန်ကြည့်ရမှာအခုအချိန်မှာချမ်းပြည်ဖက်စစ်တပ်အောက်မှာရှိတဲ့လက်ပါစွေမိသားစုတွေကသူတို့ရဲ့လက်မုတ်လက်ရည်လေးတွေအကုန်စုအချို့နီးစပ်ရဲ့မြို့နာတွေကိုပြန်ပြင်းပြီးတော့အချို့ခေါင်းဆောင်တွေကသူတို့ကအရင်ပြေးသွားတော့အနောက်ကလူတွေကအနောက်ကပဲပြေးရမလို့အမိန့်ရမရသေးဘူးဟုတ်ဗျာဘယ်အချိန်မှာဘာဖြစ်လာမလဲဘယ်အချိန်မှာတိုက်ပွဲခေါ်တယ်ဘယ်အချိန်မှာဒရုန်းဘုံးကြီးတွေကသူတို့ခေါင်းပေါ်ရောက်လာမလဲဆိုတာကိုသူတို့တွေထိတ်လန့်နေကြတာပါဟုတ်တယ်ကဘာပြက်ကအခုအချိန်မှာမင်းအောင်လိုင်ဘက်ကိုလှည့်မကြခင်မှာလည်းပဲဒီစစ်စင်ရေးကြီးရဲ့အောင်မြင်မှုကိုကျွန်တော်ထပ်ပြီးတော့ကြားတွေ့ရမှာပါကျွန်တော်ရင်မိပါတယ်လူကမွေးရင်လူလို့တော့ပြောလို့မရတဲ့အချမ်းမဲ့ဖက်စစ်တက်ရဲ့အချင်းတွေကပြည်သူအလုံးပေးဖို့တဲ့မြစ်တာကြောင့်နေစရာမရတော့တဲ့နေဟာဒီအချင်းတွေကိုလုတ်ခဲ့တာကလည်းသူတို့ပဲဖြစ်ပါအဲ့တော့ဒီအပိုင်းတွေမှာတိုက်ပွဲတွေ့တကယ်ကိုမြန်ဆိုင်ခဲ့တာကိုလည်းကျွန်တော်မိပါတယ်အရှိပြီဖြစ်ပါတယ်ဟုတ်တယ်ကျွန်တော်ကျွန်တော်တို့ရဲပေါ်တော့စိတ်ပူတာပေါ့ဗျာကျွန်တော်ရဲ့မိပါတယ်စိတ်ပူတာပေါ့စိတ်ပူတော့သူတို့အကြမ်းဖက်ဖက်စစ်တက်တာလည်းပဲဒရုန်းတွေအမြောက်အများထောင်နဲ့ချီပြီးတော့တုံးနေပြီးတော့ဒရုန်းသီးတွေကိုအနောက်မှာတရေဆက်ထုတ်နေတယ်ဆိုတော့ကျွန်တော်တို့တကယ်ကိုစိတ်ပူမိတာဒီကနေ့ကြားလိုက်ရတဲ့သတင်းတစ်ခုလာရခိုင်ပြည်မောင်တောမှာအကြမ်းဖက်စစ်တက်ကသူတို့ရဲ့ဒရုန်းဘုံးကြီးကျဲချလိုက်တာသူတို့ရဲ့စစ်ခွေးခေါင်းပေါ်ပြန်ကျပြီးတော့ဆယ်ယောက်ဝင်းကစားသွားတယ်ဆိုတော့ဖြစ်နိုင်ဘယ်လိုပြောမလဲဗျာအဲ့ဒီနဲ့ပတ်သက်ပြီးတော့ကျွန်တော်အဲ့လူငယ်ပြပြကျွန်တော်တုတ်တက်ရမယ်ဆိုသူတို့ကအကြောက်ပြားကြီးစိုးနေတာပြီးတော့အဲ့ထဲမှာရှိတဲ့သူတွေအကုန်လုံးကလည်းမွေးရန်ကားတွေကြီးလို့ပဲဆိုတော့ဘာမှကိုအစင်မရှိတဲ့သူတွေအတွက်ကဖြစ်ချင်ရဖြစ်စင်မရှိတဲ့တပ်မှာလည်းပဲအောင်းနဲ့မျိုးမျိုးနဲ့မြန်မာတိုင်းနိုင်ငံလုံးကိုတရားဝင်ဓမြတိုက်နေတယ်ဆိုတာလည်းကျွန်တော်ကြည့်ပါတယ်သိရှိပြီးသားပါကိုဇေးနှုံးကလည်းဂေါ်ပြီးတော့ပြုတ်ကို9000အခုဒီနေ့သိလိုက်ရတာဂေါ်ပြီးတော့ပြုတ်တော်မှာ9000ဆိုတော့ကျွန်တော်တို့အလုတ်တမားတွေအနေနဲ့ကအလုတ်ကရှာပြီးတော့သူတို့လက်ရှိ
ဒါပေါ့နော်အချမ်းဖက်ဖက်စစ်အောက်မှာရှိတဲ့လူတွေအကုန်လုံးကဒီသူတွေကိုအမျိုးမျိုးခေါင်းစဉ်တက်ပြီးတော့ဝေကြီးတွေတောင်းခံနေတာတွေတပြားတိုက်နေပြီးကြားထဲမှာကျွန်တော်တို့ပြည်သူတွေအသက်ရှူလာခတ်နေမယ်ဆိုတာကျွန်တော်နားလည်ပါတယ်။ဒါကြောင့်ဒီကနေ့မှာတော့ကျွန်တော်အီးအောင်တပ်ဖွဲ့ဝင်တွေကသူတို့လုပ်ရမယ်အပိုင်းတွေကိုအစီအမီတစ်ဆင့်လှုပ်ဆောင်နေပါတယ်လို့ကျွန်တော်ကဥပ္ပချက်ချပြောနိုင်ပါတယ်။ဒါနဲ့ပတ်သက်ပြီးတော့လည်းပဲကျွန်တော်တို့ပြင်ဆင်မှုအများအများရှိနေပါတယ်။ဟုတ်ပြီ။ဘိုးရဒီရစစ်စင်ရေးကြီးစတင်တဲ့ဒီကနေ့အချိန်ထိမှာတော့ကျွန်တော်တင်ပြနေတဲ့အတိုင်းမှာပဲကျွန်တော်တို့အောင်မြင်မှုကတစ်ခုပြီးတစ်ခုဆက်လိုက်ဆက်လိုက်မြင်တွေ့နေရတာဖြစ်ပါတယ်ကျွန်တော်တို့အောင်မြင်မှုကြီးကြီးမားမားနဲ့ကျွန်တော်တို့နိုင်ငံလုံးရဲ့ထိုးစစ်ကြီးအတွက်ကျွန်တော်တို့ပြင်ဆင်မှုတွေအများကြီးစောင့်ရနေပါကြောင်းဒီကနေ့မှာတင်ပြပြောဆိုရင်းနဲ့ကျွန်တော်ရဲ့မိဘပြည်သူချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်ကဲဒါကတော့ရဲဘော်ရှမ်းလေးပြီးဖြစ်ပါတယ်เนาะအဲ့တော့ရှမ်းပြည်နယ်ဘက်ကနေ1027 version 2အနေနဲ့ပေါ့เนาะပြင်ဆင်တဲ့ဟာတွေပေါ့เนาะကြားနေရပြီเนาะဘာလို့ဆိုတော့စစ်ကောင်စီကလည်းဒီ live show ဘက်မှာဟိုတလောကဒီ drone ပေါ့เนาะ drone ဆိုစီး4000လောက်ပို့တယ်ပေါ့เนาะအင်အားတွေဖြည့်တင်းနေပါ냐သတင်းတွေကြားနေပြီသားပေါ့เนาะအဲ့တော့မကြာခင်မှာတော့ဒီရှမ်းပြည်နယ်တိုက်ပွဲတွေပေါ့เนาะပြန်ပြီးတော့သတင်းကြားလာရနိုင်မှာเนาะအခုလည်းသတင်းတွေတစဆကြားနေရပြီပေါ့เนาะ live show သတင်းတွေကြားနေရပြီပေါ့เนาะအဲ့တော့ဖြစ်လာတယ်ဆိုရင်လည်းတေချာပေါ့ဒီတော်တိုင်းဖွဲ့တဲ့လည်းနိုင်မှာပါเนาะအဲ့တော့သတင်းကောင်းနေပြီတော့ကြားမယ်ဆိုကျွန်တော်စောင့်မျှော်နေတယ်ဗီဒီယိုလေးကဒီလောက်ပါပဲစာဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ